အားလုံးပဲမင်္ဂလာပါရှင်မြန်မာ Gatrinoli Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုပြောမယ့်အကြောင်းအရာလေးကတော့ဆရာကြီးဦးအောင်တင်းရဲ့တာဝန်နှစ်ခုဆိုတဲ့အကြောင်းအရာလေးကိုပြောပြပါမယ်ရှင်တာဝန်နှစ်ခုဆိုတာကတော့မင်းတို့ဘဝမှာလုပ်ဆရာနှစ်ခုပဲရှိတယ်မင်းတို့ရဲ့ဘဝကိုမင်းတို့မိဘတွေထက်ပိုသာလွန်တဲ့ဘဝဖြစ်အောင်ကြိုးစားရမယ်မင်းတို့ရဲ့တာတမီတွေကိုမင်းတို့ဘဝတွေထက်ပိုပြီးတော့ကောင်းမွန်အောင်ဆွမ်းဆောင်ပေးရမယ်အချိန်ဆိုတာဘဝမင်းအသက်30ငါအသက်86ဒါအချိန်ပဲအချိန်ကဘဝပဲအချိန်မပါပဲဘဝကိုဖွဲ့စည်းလို့မရပါဘူးမင်းဘဝကိုတန်ဖိုးထားရင်မင်းရဲ့အချိန်ကိုလည်းတန်ဖိုးထားရပါလိမ့်မယ်နှလုံးသားလှဖို့လိုတယ်ကြပြာယူရဲ့စာယူရဲ့အချစ်ယူရဲ့ဟုငါအချက်ဆုံးပဲသူတို့ကနှလုံးသားရှိလို့ဥစ္စာယူရဲ့အာနာယူရဲ့ငါအမုန်းဆုံးပဲသူတို့ကနှလုံးသားမရှိလို့အားခဲထားနိုင်ရမယ်စိတ်ပြက်လက်ပြက်ဆိုတာမျိုးမဖြစ်ပါစေနဲ့စိတ်ပြက်ခြင်းပြက်လက်တော့မပြက်စေနဲ့ဆိုလိုတာကလေးကျင့်ကြိုးပမ်းမှုကိုမလျှော်လိုက်နဲ့အကျင့်လူတွေကမကောင်းတာအကျင့်လုပ်ရင်မကောင်းကျင့်မှာတော့မှာပဲဒီလိုပါပဲကောင်းတာကိုလုပ်ရင်လေကောင်းတဲ့အကျင့်ဖြစ်သွားမှာပါပဲရာခဲမှယရနာအောက်တန်းကြဖို့ဆိုတာကြိုးစားနေဖို့မလိုဘူးတနေ့ငါအောက်တန်းကြရမယ်လို့အတိတ်တိုင်းပြုနေဖို့မလိုဘူးအောက်တန်းကြတာနဲ့စัจကျင်ဘက်ဖြစ်တဲ့အထက်တန်းစားစိတ်တက်ဖြစ်ဖို့ကြာခဲရင်သွားပြီတတိမမှုရင်ဂူမမြင်ဘူးလူတွေကသူများထိပေါက်ရင်တာငါလည်းထိပေါက်နိုင်တယ်လို့တွေးတတ်ကြတာသူများကားတိုက်ရင်ငါလည်းကားတိုက်ခံနိုင်ရတယ်လို့မတွေးကြပါဘူးသူများအောင်မြင်ရင်တာငါလည်းအောင်မြင်မယ်လို့တွေးကြတာသူများကြာရှုံးရင်ငါလည်းကြာရှုံးနိုင်တယ်လို့မတွေးကြပါဘူးတတိထားအစစအရာရာတတိဆိုတာပိုတယ်မရှိပါဘူးအခိုင်အတက်လူတွေကချမ်းသာခြင်းသာသင်္ခါရလို့ထင်တယ်တကယ်တော့ဆင်းရဲခြင်းလည်းသင်္ခါရပါပဲမင်းကြိုးစားနေတဲ့မြတ်ကာလပလုံအစင်မပြေခြင်းကသင်္ခါရမင်းမကြိုးစားပဲရေတာကိုအချောင်းနေနေပြီးတော့မင်းအတွက်ကဆင်းရဲခြင်းကထာဝရပါပဲတောင်းမအကွက်အသိပညာရှိသောသူဆုံးမထိုက်သောသူဆုံးမရန်ဝတရားရှိသောသူတွေကပြစ်ပယ်လိုက်ပြီဆိုလျှင်အဲ့ဒီကောင်ဘဝတည်ပြီးလို့တာမှတ်လိုက်ပါတော့စာနာမှုကိုယ့်အတွက်ကြည်ပဲမကြည်ပဲသူများအတွက်လည်းကြည်ပေးနိုင်တာကလည်းယဉ်ကျေးမှုပါပဲယူသားပါကိုမရတဲ့နာကိုမယူခြင်းပါနဲ့ကိုမရတဲ့နာကိုယူလိုက်မိရင်ကိုမလိုချင်တာတွေကိုပါလက်ခံရတတ်ပါတယ်လူမိုင်းနဲ့လူလိမ္မာလူလိမ္မာတို့ဟာတပားသူဤအမှမှသင်္ကန်းစာကိုယူတတ်ကြပါတယ်လူမိုက်တို့ဟာကိုယ်တိုင်မှ၍သင်္ကန်းစာရကြပါတယ်ပူရင်မိုက်တော့သူတို့ကကိုယ်တိုင်မှပါလျက်နေပြင်သင်ခန်းစာမယူတတ်ကြပါဘူးရင်ဆိုင်မှာရှင်ပြိုင်မှာတညင်းကြီးတညွညွနဲ့ငါတော့ကန်ဆိုးတာပဲလို့အောင်းမေ့နေရင်အဲ့ဒီလူတကယ်ကန်ဆိုးသွားပြီလို့တာအောင်းမေ့ပြီးတော့လောကကြီးမှာရှုံးလို့ထွက်ပြေးရင်တသက်လုံးပြေးပြီးတော့အောင်းမြင်မှုဘယ်တော့မှမရပါဘူးထွက်ပြေးတဲ့ကောင်ဘယ်တော့မှနိုင်ရုံမရှိပါဘူးရင်ဆိုင်နိုင်တဲ့ကောင်မှနိုင်တာပါဆရာကြီးဦးအောင်တင်းရဲ့တဒနာများကိုမြန်မာ Country Knowledge Channel မှာပြန်လည်မျှဝေပေးလိုက်ပါရရှင်အားလုံးကိုလည်းမြန်မာ Country Knowledge Channel မှာကျေးဇူးအထူးတင်ရှိပါရရှင်